တခါကရွာလေးတွေဝါမှာဖိုးထောင်ဆိုတဲ့ဆောက်လို့ရေးသမားတစ်ယောက်ရှိတယ်သူဟာလက်ရကောင်းပြီးအလုပ်ကိုမြန်မြန်ပြီးအောင်လုပ်တတ်တာကြောင့်လူအများရဲ့ယုံကြည်မှုကိုရရှိထားသူဖြစ်တယ်ဒီနေ့မှာတော့ငွေချေးကြွယ်ဝတဲ့သူ့ဦးလေးကုန်တဲ့တစ်ယောက်ကသူ့စီလာပြီးငါတို့ဦးလေးခရီးရှည်တစ်ခေါင်တွားဖို့ရှိတယ်ဦးလေးမရှိတဲ့အချိန်မှာဒုမိသားစုနေဖို့အိမ်တလုံးဆောက်ပေးထားပါလို့ပြောခဲ့တယ်အဲ့ဒီနောက်သူကငွေတွေပြည့်နေတဲ့အိတ်ကြီးတစ်အိတ်ကိုဖိုးထောင်လက်ထဲထည့်ပြီးအရေးသွေးကောင်းကောင်းဆောက်ပေးပါလို့ယုံကြည်စွာပြောသွားတယ်ဖိုးထောင်ကအစမှာတော့တမနဲ့လုံမဲလို့စိတ်ထားခဲ့တယ်ဒါပေမဲ့ငွေအိတ်ကိုကြည့်လိုက်တဲ့အချိန်မှာစိတ်ကတဖြည်းဖြည်းပြောင်းလဲလာတယ်ဈေးသက်သာတဲ့တစ်တီအုတ်တီတုံးလိုက်ဟင်ဘယ်သူမှမသိနိုင်ဘူးအပြင်ဘက်ကိုတော့လှအောင်လုပ်လိုက်မယ်ဂျန်နဲ့မျိုးကြီးကိုငါယူထားမယ်လို့စိတ်ထဲမှာတွေးမိလာတယ်အဲ့ဒီလိုနဲ့ဖိုးထောင်ကတစ်ကောင်းတွေမတုံးတော့ဘဲတစ်ညံ့တစ်ထောင်းတွေကိုတုံးတယ်အုတ်ကောင်းတွေမရွေးတော့ဘဲပြက်လွယ်တဲ့အုတ်ပွားတွေကိုတုံးတယ်အပြင်ဘက်ကိုတော့လှအောင်မွန်းနံပြီးအတွင်းကအားနည်းချက်တွေကိုဖုံးကွယ်ထားတယ်တနေ့မှာတော့လက်ရကျွမ်းကျင်တဲ့အသက်ကြီးတဲ့သူ့စီကလက်သမိုင်းတစ်ယောက်ကအဲ့ဒီအိမ်ကိုမြင်ပြီးဝင်းစစ်ဆဲကြည့်လိုက်တယ်သူကနေရန်ကိုခောက်ကြည့်ပြီးတစ်တိုင်ကိုလက်နဲ့ဖိကြည့်ပြီးပြောတယ်မုံတိုင်းကိုတားနိုင်တဲ့အိမ်တွေဆောက်လို့ရနိုင်ပေမဲ့လောဘကိုတော့ကိုယ်စိတ်ကမတားနိုင်ဘူးဒီအိမ်ကမုံတိုင်းကြောင့်တော့မပြတ်ပါဘူးလောဘအကြောင်းပဲပျက်စီးလိမ့်မယ်လို့သူ့ဆရာကပြောတယ်ဒါကိုဖိုးထောင်ကမကျေနပ်ပဲအဲ့ဒီလူကြီးကိုပြန်ထုတ်လိုက်တယ်နောက်ဆုံးမှာတော့အိမ်ကပြီးသွားတယ်အပြင်ကကြည့်လဲအယမ်းလှတယ်ပြီးဆုံးသလိုမြင်ရတယ်သူ့ဦးလေးခုံးတဲ့ပြန်လာတဲ့အခါအိမ်ကိုကြည့်ပြီးအယမ်းသဘောကျသွားတယ်ပြီးတော့သူကအိမ်ထောက်ကိုထုတ်ပြီးဖိုးထောင်လက်ထဲထည့်ပြလိုက်တယ်ဒီအိမ်ကငါမိသားစုအတွက်မဟုတ်ဘူးငါတူမဲအတွက်ငါရဲ့လက်ဆောင်ပါအဲ့ဒီအချိန်မှာဖိုးထောင်လည်းအသက်ရှူကတိတ်သွားတယ်လို့ဖြစ်သွားတယ်သူဆော့ဖဲ့တဲ့အိမ်အားနေတဲ့တစ်ပြက်လွယ်တဲ့နေရန်တွေအရာအလုံးကသူ့ရှေ့မှာပြန်မြင်လာတယ်သူနားလဲသွားတယ်ငါသူများငွေကိုအလွယ်လိုချင်ခဲ့တာပဲငါကိုယ်တိုင်ငါအနာဂတ်ကိုဖျက်ဆီးမိခဲ့တာပါအခုဒီပုံပြင်ကတင်ကိုအတွေးတစ်ခုခုသတိပေးနိုင်မယ်လို့မျှော်လင့်မိပါတယ်ဘဝမှာကိုလှုပ်တဲ့လှုပ်ရဲ့တိုင်းကတနေ့ကျရင်ကုစီပြန်လာတတ်ပါတယ်လူမမြင်တဲ့နေရာမှာတော့တမနဲ့လှုပ်ပါကိုရိုးတာပါဘာလို့လဲဆိုတော့ကျွန်တော်တို့စောင့်နေတဲ့အရာကကျွန်တော်တို့ရဲ့အနာဂတ်ဘဝဖြစ်လာနိုင်လို့ပါကြည့်ရှုသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ